ဒီဂိမ်းကစားမယ်ရှုံးတဲ့သူဘာလုပ်ရမလဲ ကိုမအောင်ကခိုင်းတာပဲ ကွန်မန့်အောင်မှာကွန်မန့်အောင်မှာကြည့်တဲ့ viewer တွေကရေးတဲ့ punishment ကိုရှုံးတဲ့လူကလုံကြီးနော်အဲ့ဒါတခုကိုနိုင်တဲ့သူကရွေးချယ်ပြီးတော့ခိုင်းကြီးနော်အဲ့တော့ဒီဗီဒီယိုမှာဒီ game မှာရှုံးတဲ့သူတွေက punishment ပြင်းပြင်းလေးအောက်ကကွန်မန့်မှာရေးပြီးခဲ့10ခုရေး15ခုရေးကဲစမယ်ကြိုက်တဲ့ငါ့ကိုဖမ်းဘယ်လိုလဲစအဆုံးသိချမယ် ရရဲ့အဲ့တော့အာရီမဲလို့လိုက် မရဘူးဒီဆုံးသိချမယ်ဘာပါငါလဲစုံစံစီ တွေ့လားနောက်ကြတယ် ဟုတ်ကဲ့ ကိုကြီးနောက်ကြနေရ ဘာဖြစ်လဲတော့နောက်ကြလို့တော့ငါ ဘာမှမသိပြန်လို့လေ စုံစံစီ တို့ခုနတကယ်နောက်ကြတယ် ကဲစမယ်ဘယ်ငါလေးဖမ်းရင်ကောင်းမလဲအေးဒီဘက်ငါလေးဖမ်းမယ်ဟာတဆင့်နေကွာတဆင့်နေလားကွာအော်မတဆင့်မို့20ဒီမှာ20နော်3ဆင့်3ဆင့်မို့နေဆွဲထုတ်ကြည့်အောင်3ဆင့်မို့ဘယ်နှဆင့်လဲ အဲ့ဒါ30 3ဆင့်ပဲလား3ဆင့်ပဲကနောက်တစ်ကောင်ဖမ်းမယ်လား3ဆင့်ဟာဘလို့ကြီးလဲ2ဆင့်နဲ့2ဆင့်ဘယ်နှဆင့်လဲ 50 5ဆင့်ငါကောင်လေးကတီးနေတယ်ကဲတီနေ3 4 5ဆင့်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 2ဆင့်3ဆင့်ပဲကဲအော်ဘယ်လိုလဲတစ်ဆင့်နေလားကွာနေလဲတစ်ဆင့်အဲ့ဆိုရင်ဘလူးကအကောင်အဆင့်များလဲဆိုပြိုင်မယ်တော့နေလဲကြီးကိုဖုန်းကပြောမယ်တစ်ဆင့်နှစ်ဆင့်သုံးဆင့်နှစ်ဆင့်ငါးဆင့်တော့1 2 3 4 5တော့10ဆင့် 50 နေရစနေစအဲ့တော့ငါနိုင်တာပေါ့ ဟမ် ဟုတ်တယ်လေနေရစနေစငါ10စငါနိုင်နေဟာဘာကြီးဟာငါနိုင်နေမျိုးမေးကြည့်ကွန်မန့်လူတွေကို 1 2 3 4 5 6 7 8 9 10 11 12 5နိုင်လား ဟုတ်လို့လားနဲ့1 2 3 4 5 6 9 10 10 10တူတူပဲ10 10 စဉ်းစားလေ အဲ့တော့ဒီနိုင်သွားတယ် နိုင်ဝါလေ အနိုင်သွားတယ်ဘာလို့ ကိုမနေရခိုင်းတာလောက်ရမှာပေါ့ နိုင်သွားတယ်လောက်ရမှာလားလှုပ်အဲ့ဒါလှုပ် အဲ့ဒါဒီသူရှုံးသွားတာဆိုတော့ punishment ပြင်းပြင်းလေးကိုမမခိုင်းဘူး